VOA မြန်မာပိုင်းရုပ်မြင်သံကြားစီစဉ်တွေကိုပြည်တွင်းရုပ်သံမြစည်းမှရုပ်မြင်သံကြားလိုင်းကနေကြည့်ရှုနိုင်ပါတယ်။နေ့စဉ်မနက်၈နာရီကနေ၈နာရီ၃၅အထိ၅မိနစ်စာစီစဉ်တွေကိုကြည့်ရှုရမှာဖြစ်ပါတယ်။ဒီမှာတော့ဗဟုသုတပညာရေးနဲ့ရသဆောင်တဲ့စီးရီးလေးကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အင်္ဂါနေ့ကနေတောက်ကြနေ့အထိစီးရီးနေမှာတော့နောက်ဆုံးရကမ္ဘာသတင်းတွေဖြောပြေးရင်းနဲ့ပြည်တွင်းဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။ဒီလနေ့ကနေတောက်ကြနေ့အထိတပတ်9ရက်မနေ့7နာရီချိန်မှာပြည်တွင်းရုပ်သံမြစည်းမရုပ်မြင်သံကြားလိုက်မှာတင်ဆက်ပေးမယ့် VOA စီးရီးလေးပဲဖြစ်ပါတယ်ရှင်။ရှုံတိုင်းဒေသကြီးတွင်မှရှိတဲ့တက္ကသိုလ်16ခုမှကျောင်းသားကျောင်းသူများတွေမိုဘိုင်း e-sport ပြိုင်ပွဲပြုလုပ်ရန်သက်ဆိုင်ရာတက္ကသိုလ်များမှကျောင်းသားသမဂ္ဂတာဝန်ရှိသူများနဲ့ပြိုင်ပွဲပြုလုပ်မည့် Game Cast Network Myanmar တို့နားလည်မှုလက်မှတ်ရေးထုတ်ခဲ့ကြပါတယ် University Mobile e-sport Championship Yangon 2019ပြိုင်ပွဲကျင်းပနိုင်ရေးအတွက်ဇွန်လ28ရက်နေ့မိုလယ်ပိုင်းချိန်ကရှန်ကုန်မြို့မှာရှိတဲ့ Melia Hotel မှာသတင်းစာရှင်းလင်းပွဲပြုလုပ်ခဲ့ပါတယ်တက္ကသိုလ်တွေမှာပေါ့เนาะကျွန်တော်တို့အားကစားတွေတက်မှတ်ပေးတာရှိတယ်ပေါ့ဘောလုံးဆိုလဲဘောလုံးစစ်တွေနဲ့စစ်တွေချင်းလုံးဆိုလဲချင်းလုံးပေါ့ဆိုတော့အဲ့လိုအားကစားတွေထဲမှာမှဒါ electronic sport ပေါ့เนาะ e-sport ကိုလည်းအားကစားတစ်ခုအနေနဲ့ကျောင်းနေနဲ့အသိမပြုလာစေချင်တယ်ပေါ့เนาะပြီးတော့ကျောင်းနေမှာလည်းတက်ဆိုင်နေကျွန်တော်တို့ဒီရွယ်ပုံးသီးကစားသမားတွေကျွန်တော်တို့ဒီတက္ကသိုလ်တွေကနေပြီးတော့လူငယ် talent ဖြစ်တဲ့တော့ကစားသမားတွေလည်းပို့ပြီးတော့ပေါ်ထွက်လာစေချင်တယ်ပေါ့ပြီးတော့နောက်တစ်ခုရှိတာကကျွန်တော်တို့ဒီ mobile e-sport နဲ့ပတ်သက်ပြီးတော့ကအများကြီးကျေပြန့်တိုးတက်လာရဲဆိုတော့ကျွန်တော်တို့ဒီကျေပြန့်တိုးတက်လာတဲ့နောက်မှာရောကျွန်တော်တို့ရဲ့ဒီလူငယ်ចောင်းနေတာတက္ကသိုလ်ကလူငယ်လေးတွေကသူတို့ရဲ့အခွင့်အလမ်းတွေကိုရှာဖွေသွားနိုင်မလားဆိုတာပေါ့အဲ့လိုကြီးရဲ့ချက်တင်နေပါဟိုတည်တန်းဆိုပြီးတော့ကျွန်တော်တို့ဆိုပါပြိုင်ပွဲကိုဂျန်ကုန်တက္ကသိုလ်တကုန်တက္ကသိုလ်ကွန်မြူနာတက္ကသိုလ်နိုင်ငံခြားဘာသာတက္ကသိုလ်စတဲ့တက္ကသိုလ်တို့မှចောင်းသားចောင်းသူများကဝင်ရောက်ရှင်းပြန်ရမှာပဲဖြစ်ပါတယ်ဝင်ရရှင်ပြန်ပြစ်တာတော့ကျွန်တော်တို့ဒီကဒီကဟိုကိုဖောင်ဒါကိုစိုးမိုးကနေပြီးတော့တစင်လာကမ်းလှမ်းနေပေါ့ကျွန်တော်တို့အကြောင်းအနေနဲ့ပါဝင်နိုင်မလားဆိုတော့ကျွန်တော်တို့အကြောင်းမှလည်းယင်းက e-sport ကိုကျွန်တော်တို့အားကစားတစ်ခုအနေနဲ့လူငယ်ဘက်ကအကြောင်းသားသမဂ္ဂဘက်ကနေပြီးတော့ sport လုပ်ပေးခြင်းနဲ့ဆိုရဖြစ်တဲ့အတွက်အကြောင်းမှ club ကိုဖွဲ့ထားပြီး e-sport club ဆိုပြီးကျွန်တော်ဗိုလ်တုံးနဲ့ activity တိုင်းမှာ e-sport club က activity ရှိရပေါ့နော်ဆိုတော့သူတို့လည်းလာပြီးဖိတ်ခေါ်တာနဲ့ကျွန်တော်တို့အကြောင်းသူတွေလည်းပါဝင်ဖြစ်သွားအောင်ကျွန်တော်တို့ဒီပွဲမှာပါဝင်ပြတာအကြောင်းသားသမဂ္ဂအနေနဲ့ e-sport ကိုကျွန်တော်တို့အားကစားအဖြစ်နိုင်ငံတော်ကအပြည့်အဝဆပုတ်လုပ်ပေးတာကိုလိုချင်ပါတယ်။ဆိုပါပြိုင်ပွဲကိုဇူလိုင်လ1ရက်နေ့တွင်စတင်ပြီဖြစ်ပြီးသက်ဆိုင်ရာကျောင်းများလိုက်စတင်ရှင်ပြန်ကစားသွားမည်ဖြစ်ပြီးကျောင်း16ကျောင်းမှသက်ဆိုင်ရာကိုစားပြုသင်များနေဖြင့်ဩဂုတ်လ9ရက်နေ့မှာရန်ကုန်မြို့မှာရှိတဲ့ရန်ကုန် Convention Center မှာနောက်ဆုံးဗိုလ်လူပွဲကိုရှင်ပြန်ကစားရမှာပဲဖြစ်ပါတယ်။